ားလုံးမင်္ဂလာပါရှင်ဒီနေ့မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူကိတ်တိမာရေးသားထားတဲ့ဝိညာဉ်ရှိုက်တန်ရဲ့ဒုတိယပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။မိုးကလာဖြစ်ပေမဲ့ထိုနေ့ဟာရာသီဥတုတာရတယ်။တာရတဲ့ရာသီဥတုနဲ့ဆန့်ကျင်ပြီးတော့မိုးချင်းတမမှာစူညံပေါက်ကွဲနေတာတော့အင်းစိန် CID ရောင်းရင် IBV အားလုံးမှာပဲကြောင်တော့ကတ်နေရမယ်မသိအောင်။ကုတ်ချောင်းချောင်းဖြစ်နေရဲ့စုံတောင်မင်းရှိမှမှာ IBV ရရှိနေရနဲ့စတင်ထားသလိုကျဆုပ်လေးတွေပမာကုတ်ကုတ်ချောင်းငင်ရတယ်။လူလေးတို့ကတော့အချိန်တိုင်းလားစားရတယ်ဆိုပြီးပော့ပော့လေးနေနေကြတယ်။လူလေးတို့မြမလူမျိုးတွေကအဲ့လိုပော့ပော့နေပော့ပော့စားလို့ကျွန်ုပ်တို့တွေကမအုပ်ချုပ်ချင်မဲ့အုပ်ချုပ်နေရတာ။အခုကျွန်ုပ်ဘာဖြစ်နေလဲသိလား။ကျွန်ုပ်ကောင်းနေမှာမီးရွေလောင်နေပြီ။ကျွန်ုပ်တို့ကိုလိုနီလားအောက်ခံနေမြေတွေမှာမငြိမ်မသက်မှုတွေခဏခဏဖြစ်နေရင်တိုင်းမီတိုးတက်ဖို့ကဘလို့အကောင့်ထဲပေါ်နိုင်တော့မလဲ။မောင်မင်းတို့ပြောစမ်း။မောင်မင်းတို့မြမလူမျိုးတွေကကျွန်ုပ်တို့စေတနာကိုနားမလဲဘူး။ကဲလူလေးတို့ဘာမှမပြောနိုင်ဘူးမဟုတ်လား။ကျွန်ုပ်အများကြီးအရှက်ရတယ်။ဘယင်ခံကျုပ်ကထုချေလာတောင်းရင်ကျွန်ုပ်ဘာပြောရမလဲ။မောင်မင်းတို့ကအေးချမ်းပါတယ်လို့ပြောတဲ့နေရာမှာအခုလိုလူတက်မှုတွေဖြစ်နေကြတာ။ကျွန်ုပ်တို့အင်မတန်လေးစားရတဲ့ဆက်ရှင်တရားသူကြီးဂျွန်ဝီလီယံကိုလှုပ်ကြံတက်ဖြတ်သွားတယ်လေ။ကိုတန်းစိန်နဲ့မင်းမြတ်ကျော်စွာအင်းစိန်စီကန်ဒီမှာအတွဲဆုံးလို့ဖောက်ခံမဲ့တွေဖြစ်နေတယ်။လုပ်ငန်းတဘောအရမဟုတ်ပဲမိတ်ဆွေရင်းလို့ညီကိုရင်းလို့ခင်မင်ကြတယ်မင်းမြတ်စွာစွာတချို့သောကိစ္စတွေမှာသူများမတွေ့ရရှုတာကနေတွေးခေါ်တုံ့ပြန်နေရှိတယ်၎င်းအခွင့်အရေးအပြင်မှာသူကမစ္စတာဂျူဝီလီယံနဲ့ပတ်သက်ပြီးတော့ဘယ်သူမှသတိမထားမိတဲ့အယူအဆတွေနဲ့ထောက်ပြဝေဖန်ခဲ့တယ်ထို့စကားတွေကိုသူနဲ့အရင်းနှီးဆုံးဖြစ်တဲ့ကိုတန်းစင်ကိုပြောဆိုခဲ့တယ်အိုက်ဆေးကိုတန်းစင်ခမရိုရဲ့စိတ်ထဲမှာမစ္စတာဂျွန်လိုမျက်နှာပြူအရာရှိတယောက်ကအခုလိုအစင်းမြင့်အခန့်ချမှုရအောင်တယောက်ခွင့်ရလိုက်လို့ကျေနပ်နေရေပေါ့။အိုးဘလို့ပြောလိုက်တာလဲကိုကျော်စွာရဲ့ဒီလောက်ကျေနပ်စရာကောင်းတဲ့အဖြစ်မျိုးရှိသေးလို့လား။ဟုတ်တာပေါ့။ကျုပ်တို့မြန်မာမင်းမှုတန်လောကမှာဒီလိုအခွင့်အရေးမျိုးဒီလိုပုံကုတ်မျိုးစွာအင်မတန်တွေးကြုံရခဲ့တာ။ဒါကြောင့်တွေးကြည့်ရင်တော့ကျေနပ်စရာကောင်းတဲ့အဖြစ်ပါပဲလေ။ကဲပါကိုကျော်စွာရဲ့ကျုပ်ကလည်းအဲ့ခံပွဲမှာခမရအမှုရအောင်အကဲခတ်မိပါရဲ့။ခမရရင်းနှီးမှုအခွင့်ကောင်းမျိုးကျုပ်တို့အိုင်ပီမင်းပုံညာတို့ကတော့ကျုံတော့ကျုပ်ပဲအခွင့်အရေးဖြစ်တယ်လို့စားတော့ရခဲ့တဲ့အဲ့ခံမှဖြစ်တာကြောင့်ဘိုက်ပေါင်မတက်ကိုအရှံပဲစားတော့ခဲ့ကြတာကျုပ်တို့ဝိုင်းအောင်မစ္စတာဂျွန်ဝီလီယံရောက်လာတဲ့ခါမှာစူတောင်းစကားတွေပြောလိုက်ကြနဲ့ပျော်တပြုံးမျိုးဖြစ်နေတာခမရလို့ကျုပ်တို့မဟုတ်ပဲနဲ့အလိုက်တင်နေထိုင်တော့တယ်ကျုပ်အထူးတတိထားမိလိုက်တာခမရရဲ့အကြည့်တွေပဲခမရရဲ့အကြည့်တွေကအဲ့ခံမှတစ်ခုလုံးပေါ်မှာစူးစမ်းအကဲခတ်နေရလို့ကျုပ်ထင်တယ်ခမရတို့တော့ကျွန်တော်လေးစားသွားပြီဒီလိုတော်လို့လေမင်းကြီးပေါ့စ်လေးတင်ကအာကိုတကြီးမြှောက်စားနေရပေါ့ကျွန်တော်မငင်းပါဘူးဗျာအတီးပြရမယ်ဆိုရင်တော့အပြစ်အတီးမပြူနိုင်ဘူးတဝက်တော့အတီးပြရလိမ့်မယ်အခုအခန့်ဘွယ်မှာကျွန်တော်တော့မစ္စတာဂျွန်ဝီလီယံကြည့်ပြီးတော့အတော်လေးတနာတယ်ဒီဘုတ်ကငဆောင်မြင်ပြီးငမားကြီးကိုမမြင်တဲ့လိုမျိုးတစ်ချိန်ချိန်မှာဘေးအန္တရာယ်နေနေဆိုင်နိုင်တယ်အဲ့လိုတိုင်းဆိုင်ရရင်တော့အိုင်ပြီးတော့ကျုပ်တို့တွေအတော်ကိုအလုရှုပ်ရအောင်ပါCID စုံတော့တွေကပလိမင်းကြီးရဲ့ကျိမောက်ပြစ်တဲ့ကြုံခံနေရတာအချိန်တနာကြီးကြာပြီးညနေပြူအရာရှိတရားလုံးကြံခဲ့ရတဲ့အမှုခင်ဟာ CID အဖွဲ့ကိုသာမကတတိုင်းပြည်လုံးရှိပလိဌာနရဲ့ဖို့ထိတ်လန့်ပွဲပြဿနာပဲဘယင်ကန်ကျောင်းကကျွန်ုပ်ကောင်တတ်နေနေရယ်သူဘာမှမလုပ်ရတိုင်းကျွန်တော်ဖုံးခေါ်ပြီးတော့ဖိအားတွေပေးနေတယ်ကဲအခုတော့ကျွန်တို့အားလုံးငရဲကိုသွားမလားမောင်မင်းတို့ကလူတက်တရားကောင်အမြန်ဆုံးဖောက်ထုတ်ပေးမလားဒီတစ်ချိန်မှာတော့အားလုံးကခန္ဓာကိုယ်တောက်မတ်သွားပြီးတော့ညဝန်းတွေလည်းတောက်ပါသွားတယ်။အိုင်ပီမင်းပုံညာကျွန်တော်မျိုးအမြင့်ဆုံးတရားခံကိုဖမ်းပေးပါမယ်တခင်။စိတ်အေးအေးထားပါလို့ပြောလိုက်ရ။အိုင်ပီကိုတန်းစင်မှာအကြောက်တိထားပြီးလို့အသာငြိမ်လိုက်ရတယ်။ထင်တဲ့အတိုင်းပဲအိုင်ပီတင်းစော်ရဲ့ညောင်နာနာစကားတန်ထွက်ပေါ်လာတယ်။ကျွန်တော်မျိုးကကိုမင်းပုံညာနဲ့အတူကြိုးစားပါမယ်တခင်။ကျွန်တော်မျိုးတို့နှစ်ယောက်ပါရင်ဘယ်တရားခံမှပုံရှောင်လို့မရပါဘူး။တရားခံကသာမိရင်ကျွန်တော်မျိုးတို့ရာထူးတိုးပေးဖို့ကတိပြုပါမောင်မင်းတို့ဘယ်နှခါများတရားခံကိုမိဘူးလဲခုမှအလုပ်တော့မလုပ်ရသေးဘူးရာထူးတိုးခိုင်းနေပြီကျွန်တော်ကပါကတိပေးအောင်ပဲတဲ့ဒီလိုဆိုမောင်မင်းတို့နှစ်ယောက်တရားခံမပြင်အလုပ်ကထွက်ပြီမလားပြောစမ်းပါဦးဘယ်လိုလဲမောင်မင်းတို့လူလေးမောင်တန်းစင်အမင်းရှိပါမင်းကြီးထို့အချိန်မှာပျော်ရွှင်ဝမ်းမြောက်သွားတာတော့စောက်ဖွဲ့နိုင်မယ်မဟုတ်ဘာလို့လဲဆိုတော့မင်းကြီးပေါ့စ်လေးတင်ကလွန်စွာနုညံ့ပြီးချူတာတဲ့အမူအရာနဲ့တရင်တနည်းပြောဆိုမှုရရှိလိုက်တာကြောင့်ပဲသူအဲ့လိုဆက်ဆံခြင်းမှာကိုတန်းစိန်ကြောင့်မဟုတ်မိတ်ဆွေအင်စပက်တာမင်းမြတ်ကျော်စွာကြောင့်ဖြစ်လေတယ်ဒီနေ့မှပဲကိုတန်းစိန်နဲ့
လင်းမြတ်ကျော်စာတို့ဟာအမှုတော်အမှုလာအခြေအနေကိုစူးစီးကောင်းထုတ်ပြီးတော့ပလိမင်းရဲ့အထူးတာဝန်ပေးချက်နဲ့အမှုအခင်ဖြစ်သွားရာပြည်မျိုးကိုအာကျင့်ထွက်ခွာဖို့စီစဉ်ရတယ်။နှစ်ယောက်သားညနေခင်6နာရီမှာထွက်ခွာမဲ့ရထားနဲ့လိုက်ပါဖို့ချိန်ဆပြီးခရီးအတွက်လိုအပ်တာတွေကိုအာကျင့်ဆောင်ရွက်ကြတယ်။လင်းမြတ်ကျော်စာရဲ့အိမ်ဟာကိုတန်းစိန်ထွက်သွားတဲ့အချိန်မှာနေလေခင်ရောက်ရှိနေပြီဖြစ်ရာတက်တော့ရိုက်ပြီးပြီးလွားရတယ်။တော်တရဲလို့ဆိုရမယ်။လွန်စွာစုတ်ချရဲ့ကားစုတ်လေးကထိုနေ့မှာတော့ကောင်းကောင်းနဲ့လိုရခရီးအရောက်ပို့နိုင်တယ်။ CID ရောအမျက်ပြန်သွားပြီးမင်းကြီးပေါ့စ်လေးတွေနဲ့တွေ့ဆုံပြီးတော့တင်ပို့ရတယ်။မင်းကြီးကပြုံးရွှင်တဲ့မျက်နှာထားနဲ့လက်ခံစကားပြောပြီးအမှုအခင်အတွက် Inspector မင်းမြတ်ကျော်စွာအချိန်ဆွဲမနေပဲဒီနေ့ညပဲပြည်မြို့သွားမယ်အကြောင်းပြောပြလိုက်ရာအိမ်သူတွေတော့မဆောင်နိုင်တော့ပဲချီတူးစကားပြောလိုက်ရတယ်။ပြီးရင်တော့လူအမေစာပဲစာရံတွေကိုအားချင်းဆောင်ရွက်ပေးတယ်။ကိုတန်းဆိုင်မင်းကြီးရုံးကန်းထဲမှာတနားရီအချိန်ကြတယ်။ထို့အချိန်မှာမင်းကြီးကဘယ်အလုပ်ကိစ္စကိုမှဆောင်ရွက်ခြင်းမပြုဘဲမိန်ဟောင်းဆွေအောင်နဲ့တွေ့ဆုံတယ်လို့အိတ်ခဲစကားပြောလိုက်ရတယ်။ကိုတန်းဆိုင်မနေတတ်မထိုင်တဲ့ဆိုတယ်လို့ဖြစ်နေမိရဲ့။ခန္ဓာကိုယ်အနှံ့မှာလဲထိုင်ရင်းမှာပဲချွေးတတီတီကျဆင်းနေရဲ့။မင်းကြီးရုံးကန်းထဲကအထွက်မှာတော့ထူးခဲ့တဲ့ပီတိမျိုးထပ်ပြီးခံစားရတယ်။ကိုတန်းဆိုင်နဲ့မိတ်ဆွေမင်းမြတ်ကျော်စွာမှာသူတို့အပေါ်မှာလွန်စွာမျက်မှောင်ကျိုးနေရဲ့အိုင်ပီမင်းပုံညာနဲ့တင်းဆိုတော့အုပ်စုရဲ့ရှုံမဲ့မဲ့မျက်နှာကိုတွေ့လိုက်ရတယ်။စာရွက်စာရဲ့စုစည်းထားတဲ့ file ကိုပွေပိုက်ပြီးတော့မင်းကြီးရုံးကန်းနေရာနေခေါင်းမော့ရှင်ကော့ပြီးထွက်လာတဲ့ကိုတန်းစင်ကိုမြင်လိုက်တာနဲ့သူတို့တော်ရောင်ဟာတိုင်ပင်ထားတဲ့အလားဥကောက်ချင်းဆိုင်သွားကြတယ်။တီတို့ပြောကြတာဖြစ်လိမ့်မယ်။ထုံမြင့်ခွင်းကိုကြည့်ပြီးကိုတန်းစင်ဟာဟိုကိုလူတို့ကျုပ်ဒီညပဲခရီးထွက်ရမှာမို့နှုတ်ဆက်ပါရဲ့ဗျာ။ CID မှာကျုပ်ရုံးပြတ်တဲနေကြရင်ကိုလူတို့အတွက်ပြည်မြို့အမြေပဲလိတ်တွေလက်ဆောင်အဖြစ်ချီးမြှင့်ပါမယ်။ဟဲ့လူအိုက်ပီတန်းစင်ခမရသိပ်ပြီးမြူးနေရပါဟုတ်လား။စိန်နကက်နဲ့ပါပြောင်နေလူကလေထွားနေရပါလိ။ကြီးကြသေးတာပေါ့ဗျာ။ဒီတဘွဲကတော့ခမရပဲပါပြောင်မလား။ပါပြင်တွေပုတ်သွားမလားဆိုတာ။ IP သိန်းစော်ပြောလိုက်တဲ့စကားကြောင့် IP မင်းပုံညာနဲ့ IP အောင်စိုးတို့ဟာတဝါဝတဟဟရှီမောကြတယ်။အဲ့လိုရည်ပြည့်ရနာ IP အောင်စိုးဟာအိုင်ပီတို့အောင်မြင်ပါစေလို့ကျုပ်တို့မျှော်လင့်ပါရဲ့။ဒါပေမဲ့ဒီတရားခန့်ဆက်ရှင်တရားသူကြီးဂျွန်ဝီလီယံလိုပုဂ္ဂိုလ်မျိုးတော်လောက်ကျန်ရတာဆိုတော့တော်ရုံအစွမ်းမမဟုတ်ဘူး။ခမရနဲ့ခမရမိတ်ဆွေမင်းမြတ်ကျော်စာတို့လောက်တော့အရေးကြိုးပြီးတောက်သွားနိုင်နေနော်။ဟုတ်ပါအောင်ဆိုးရ။ကျုပ်လည်းခမရတွေ့တယ်လို့စောစောကတည်းကတွေးနေမိတာ။ဖွင့်ပြောလိုက်ရင်အိုင်ပီတန်းစိန်နဲ့အင်စပက်တော်ကိုကျော်စာတို့စိတ်ဓာတ်ကျသွားမှဆိုလို့ကျုပ်ကတော့လုံးဖော်ကိုင်းမဲ့အချင်းချင်းဖြစ်နေလို့မောင်ရင်တို့အတွက်တော့စိုးရိမ်ပါတယ်ဗျာ။ကဲကဲအချိန်လည်းနောက်ကျနေပါအောင်မယ်တရခံဖမ်းဖို့ပြီးကိုအရောက်ပြေးလိုက်ပါအောင်။ဩပြေးရပြန်လာရင်ခမရပါပြုံအရောက်တင်ပေးနေရဲ့ Inspector ရို့လဲအကောင့်အတိုင်းမြင်စင်နေနော်။နှုတ်မဟုတ်ရင်ကျုပ်တို့မှာအမိန့်စာပြန်မှုစီစဉ်ရပြီးအင်မတန်လှုပ်ရှုပ်တယ်ဗျ။ပြီးတော့ခမရစနီချော်လေးစူးမှုကြို့လဲခေးမထွက်ခင်ပြုစုသွားဖို့မမေ့နဲ့နော်။ကိုကျော်စွာတကူတဲ့လူပြိုကြီးတမားဆိုတော့ကိစ္စမရှိပါဘူး။မောင်ရင်အတွက်အရေးကိစ္စအရေးကြီးရဲ့။ကိုတန်းဆက်ရဲ့ခြေလမ်းကသူတို့ရှေ့ရနေပြောရွေးရှာမယ်မသိစိတ်မှမခံကြည့်မခံတာဖြစ်နေပြီမဲ့ထုတ်ခံစားမှုမျက်နှာမှာထင်ဟပ်မနေစေဖို့ထိန်းချုပ်ထားရတယ်။အေးဗျာမိတ်ဆွေတို့ကစေတနာနဲ့မာကြနေတော့ကျုပ်ကလည်းအကျဉ်းနာစကားနဲ့အပြန်ပြောရမှာပေါ့လေ။မိတ်ဆွေတို့လည်းကြားဖို့မဲ့ထင်ပါရဲ့။ဒီကိစ္စမျိုးမှမဆိုစိတ်အားထက်သန်မှုရှိချင်ရာလုပ်ငန်းမစတင်မီမှာပဲအဲ့လုပ်ငန်းတစ်ဝက်ကိုစောင့်ဝက်ပြီးဖြစ်နေရဆိုတာလေ။ကျုပ်နဲ့ကိုကျော်စွာလည်းအဲ့သဘောအတိုင်းပဲဒီအမှုကပြင်းမြောက်ဖို့လက်တကမ်းပဲလိုပါတော့တယ်။ပြီးတော့ကျုပ်တို့ရဲ့ကိုရီဆွဲရင်ကိုလည်းတွန်းအားပေးလိုက်တဲ့အကြောင်းကလည်းရှိသေးရဲ့မလားမိတ်ဆွေတို့ရှိမှာပဲမင်းကြီးကဂတိကဝတ်ပြုတ်လိုက်တဲ့ကိစ္စလေမင်းကြီးဂတိပြုတ်လိုက်တဲ့စကားတိုင်းအဲ့အမှုအဖင်ကိစ္စပေးမြောင်းရင်ကျုပ်တို့ကယာရုတဆင့်တိုးပြီးတော့ချီးမြှင့်တာကိုခံရမယ်အပြင်ဘယင်ခံကျုပ်ကိုယ်တိုင်အခန့်အနာနဲ့နာမည်ကောက်တဲ့စိတ်ချီးမြှင့်တာကိုလည်းခံယူရလိမ့်မယ်အဲ့ဒီအခါကျရင်ကျုပ်တို့ကယာရုတဆင့်တိုးမြင့်သွားပေမဲ့ဘဝင်မြင့်သွားမှာတော့မဟုတ်ပါဘူးတောင်ဝင်ပိုင်းအရာတော့မိတ်ဆွေတို့ကကျုပ်တို့တက်စိတ်နေသွားမှာပေါ့အလုတ်တဘောအရာတော့ကျုပ်တို့အမေကိုနာခံရမှာပေါ့လေကျုပ်တို့လိုအပ်တာမှန်တယ်ဗျမိတ်ဆွေတို့ကပံ့ပိုးပေးရမှာဆိုတော့အင်းကျုပ်ကတော့စဉ်းစားထားပါရဲ့လေအမှုအခင်ကိစ္စနဲ့ခေါင်းရှုံအောင်စဉ်းစားတဲ့အခါမျိုးမှာကျုပ်တို့အတွက်လက်ဖက်ရည်ဖြော်ပေးဖို့ရည်နှွေးဥတည်ပေးဖို့ဆိုတာတော့ကျုပ်တို့ကတောင်ဝင်ပေးမှာပါအဲ့လိုပြောပြီးရင်တော့ဖိုင်တွဲတွေကိုဟန်ပါပါပွေပါရင်နဲ့ကြောခိုင်းပြီးတော့ကဲသွားပြီပြုလို့ပြောပြီးခြေလမ်းကျကျနဲ့ထွက်လာခဲ့တယ်။ထို့နောက်မှာတော့ဆောင်ရမယ့်ကိစ္စတွေကိုအမြန်ဆောင်ရွက်ရတယ်။ဆောင်ရွက်ဖို့ကိစ္စပြရနဲ့မဟီတီစူမူချီကိုအမြန်တွေးဆောင်ရမှာဖြစ်လို့အင်းကိုကမန်းကရမ်းပြန်လာခဲ့ရတယ်။
တူတောင်းတဲ့အချိန်လေးတွေမှာချစ်စနီရဲ့အပြုအစုအယူရတွေကိုအစွမ်းကုန်ခံပြီးရတဲ့ကုန်းချက်မှုတောင်ထွက်ခွာလာတယ်။ဘူတောင်ရောက်ရဲ့အချိန်မှာသမတ်ချိန်တက်တော့မှမိနစ်အနည်းငယ်နောက်ကျနေပေမဲ့ကိစ္စအဝဝကိုစီစဉ်ပြီးရကြခီးတဲ့နောင်နေစာမှာစိတ်အေးလက်အေးထိုင်နေလိုက်တယ်။လူကရထားထွက်ခွာပေါ်5မိနစ်အလိုမှာမိတ်ဆွေမင်းမြတ်ကျော်စွာရောက်ရှိလာတယ်။ကဲအိုင်ပြီဒီနေရာမှာရှင်ကောင်းနေတာရှိရင်အိုင်ပြီပစ္စတ်ပေါက်တွေဝင်သွားအောင်မယ်။ရထားလည်းထွက်တော့မှဆိုတော့ကျွန်တော်တို့အသင့်နေရာယူထားမှဖြစ်မယ်။အေးဗျာခမရနဲ့ရင်းနှီးခဲ့တာကြာပြီ။ခမရဒီလိုဝစ်စားစင်မှုနဲ့တကားမှမတွေ့ဘူးတော့တန်တော်ဖြစ်သွားတာပေါ့။ဒီလောက်တက်ရခံရနေပါလေရဲ့။တကူတဲ့လူမျိုးကြီးဖြစ်နေရတော့စဉ်းစားလို့တော့မရအောင်။ညနေခင်းအမှားကဖြော့ဖြော့လောက်ပဲကြံရှိရောတဲ့။ညနေခင်းအလျောင်းကိုအစုံးတိုက်ကွေပြောက်သွားစေဖို့အလူရက်တိုးဝင်နေပြီ။နှစ်ယောက်တီတိုက်ထန်ကုန်နေဖြစ်တာကြောင့်လွတ်လပ်ပွင့်လင်းစွာစကားပြောလိုက်။ကော်ဖီတောက်လိုက်နဲ့ခီးထွက်ခြင်းအရာသာကိုအပြည့်အဝခံစားမိကြတယ်။မင်းမြတ်ကျော်စွာဘလို့အကြောင်းကိစ္စအောင်မစိုးတပတ်လူစိတ်ဝင်စားအောင်ပြောနိုင်စမ်းရှိရဲ့။ကုန်းချက်မူတာယထာထွက်ခွာလာခဲ့ရ။သူကဘယ်တော့မှပြောဆိုခဲ့ဘူးခြင်းမရှိတဲ့အကြောင်းတွေကိုစိတ်ဝင်တစားပြောဆိုနေလေရဲ့။ကိုတန်းဆိုင်ကတော့နားမလည်နိုင်ဖြစ်ရပါမယ်။တစုံတယောက်စောရက်ကမတက်ပဲညီမီနာထောက်နေမိရဲ့။ဒီလိုနဲ့နှစ်ယောက်သားလိုက်ပါလာတဲ့လူကယထာဂျာပူတာတွေကိုဖျက်တမ်းခဲ့တယ်လို့အချင်းရလည်းမျက်နှာပေါင်ရောက်လာပြီ။မင်းမြတ်ကျော်စွာဖုံတကူကြည့်မြင်တယ်လို့ရှားစဝင်မှာကြီးကျယ်ထင်ရှားခဲ့တဲ့ပန်ထရာဘယင်မအကြောင်းဝတ္တုဇလံပွဲပြောပြနေရာလွန်စာစိတ်ဝင်စားဖို့ကောင်းလာတဲ့အပြင်ကိုတန်းစိန်လည်းစနီးတဲ့ပြင်ဆင်ပြလိုက်တဲ့လဖိတ်တော့ဖို့တာမိယော့နေမိရဲ့ထို့အကြောင်းရအဆုံးသတ်တော့မှလဖိတ်တော့ဖို့တတိယသွားပြီးတပူရီရလဖိတ်ကိုကြပြကြရငှဲ့ထင်ရင်ကိုစီတောက်လိုက်ကြတယ်။ပြီးတော့ဖန်ကွက်တို့တင်လိုက်ပြီးတော့စေးရန်အိုးတွင်စေးတစုံဖြည့်ပြီးမင်းကြီးဖွာလိုက်တာနဲ့ပြီးပြုတ်ဆုံးတဲ့အရာသာကိုခံစားလိုက်ရတယ်။အိုင်ဘီကတော့ထင်ပါပဲ။ကုန်းချက်မူတာထွက်လာခဲ့ရ။ပြောလာတဲ့စကားတွေကမူကင်းလက်ကြောင့်နဲ့မပတ်သက်ပဲနဲ့အင်မတန်ညှိငွေ့ပြီးအိမ်ငိုက်ဖို့ကောင်းတဲ့ရှေးဟောင်းပစ္စည်းအကြောင်းတွေအဲ့ဒါနဲ့ပတ်သက်ပြီးတော့ရာဇဝင်အခင်းကျင်းတွေဖြစ်နေလို့ကျွန်တော်အတော်စိတ်ပျက်နေမယ်ထင်ပါရဲ့။တကယ်တော့အဲ့ဒီအကြောင်းအရာတွေကိုပြောခဲ့တာအိုင်ဘီကိုဒီစာအုပ်နဲ့ပတ်သက်ပြီးတော့တေချာရှင်းပြခြင်းလို့စာအုပ်ကဒါအကြောင်းနဲ့ပတ်သက်ပြီးတော့ရုပ်ပုံတွေနဲ့တကွအသေးစိတ်ရေးသားပြုစုထားတာထူစာအုပ်နဲ့ပတ်သက်ပြီးတော့တခုခုပြောဆိုဖို့ညံ့ရေးမမီတလို့ရှိလေရာမင်းမြတ်ကျော်စွာကိုရှင်းပြဖို့အမူအရာနဲ့ပြောလိုက်တယ်ထူကမင်းမြတ်ကျော်စွာကြပြအကိုကအထောက်ထားရင်းနဲ့ရှင်းပြလေရကိုကျော်စွာပြောမှာပဲညီမဒါလုပ်ပုံလုပ်နေရဒီလောက်နဲ့နေပါလားလို့သိရပါတာဒီလိုလည်းမဟုတ်သေးပါဘူးအိုင်ပြေပညာရတခုဆိုတာအကြောင်းအကျိုးတိုက်ဆိုင်မှုရှိရင်နီးစမှုရှင်ဘယ်လိုလုပ်သိနိုင်မှာလဲကျွန်တော်ကလည်းအိဆာကိုဖတ်ရှုမှတ်သားထားလို့သိနေရတကယ်တော့အိုင်ပြီဓာကောင်တားလက်တမျက်ဖြစ်ဖို့ဆိုတာသိတော့မလွယ်လောက်ဓာရီကိုလည်းဓာရဲ့ပုံတံတန်းကိုကြည့်ပြီးတော့အမိအမျိုးမျိုးမှဲ့ခေါ်ကြတာဒီအကြောင်းကိုနားထောင်လာတာအတော်အိုးစိတ်ဝင်စားမိတယ်ဓာနဲ့ကိုကျော်စွာဓာအကြောင်းဒီလောက်လေးလာထားပုံထောင်ရင်ကျုပ်တို့နဲ့ဘယ်လိုများပတ်သက်နေလို့လဲအဲ့ဒါကိုကျုပ်စဉ်းစားလို့မရဘူးတစိတ်လောက်ရှင်းပြပါလားလောလောဆယ်အချိန်ဒီမှာတော့ကျွန်တော်အနေနဲ့ပန်ပန်နဲ့နိုင်မပြောနိုင်သေးဘူးအိုင်ပီအတိုင်းအတာတစ်ခုတည်းပြောရမယ်ဆိုရင်တော့ဆက်ရှင်မင်းအသက်ခံရတဲ့ထံရကျွန်တော်လိလာနေတဲ့ဓာရီနဲ့တမျိုးမဟုတ်တမျိုးတော့ပတ်သက်လာနိုင်မယ်ဆိုတာပဲအချိန်မှလည်းအတော်ညံ့လာပြီမို့အနှဲငယ်မိဆက်လိုတာကြောင့်ဘာစကားမှအထုံးမတက်တော့ပဲနှစ်ယောက်သားအခင်းဖြစ်သွားရာပြည်မြုပ်စိတ်အားထက်သန်မှုနဲ့ရောက်ရှိခဲ့ပြီမဲ့ခရီးရောက်မဆိုင်ပါပဲရုပ်ချီးဖြစ်တည်လာတဲ့စိန်ခေါ်မှုနဲ့ထပ်မံရင်စားလိုက်ရတယ်လောလောလတ်လှုပ်ကြံခံရတဲ့လူတတ်မှုတစ်ခုပဲဘူတာရဲကိုပြည်ရထားဆိုင်ဆိုင်ခြင်းပဲစံတော်ကကဌာနအုပ်နဲ့ပလိတ်သားနှစ်ယောက်လာကြူတာကြောင့်အဆင်ပြေသွားလေရဲ့သူတို့နဲ့အတူစံတော်ကကိုလိုက်ပါခဲ့ကြတယ်လန်ခေးမှာဌာနအုပ်နဲ့စကားတွေပြောရင်မကြမီပါတေသူရဲ့အလောင်းတွေထားရဆေးရုံရင်ကွဲတော့တွားရောက်ကြတယ်ရင်ကွဲရုံနဲ့ဝင်လိုက်တာနဲ့အလောင်းစင်ပေါ်မှာတင်ထားတဲ့အလောင်းနှစ်လောင်းတပြိုင်တည်းတွေ့လိုက်ရတယ်တနောင်းကတော့ဆက်ရှင်မင်းရဲ့အလောင်းဖြစ်ပြီးနောက်တနောင်းကတော့မြမလူမျိုးတယောက်ရဲ့အလောင်းဖြစ်လေတယ်။ဌာနအုပ်ကထူထူမှာလူစိုးစင်းဝင်လူမိုက်တယောက်ဖြစ်ပြီးတော့သူ့ရဲ့နာမည်မှာစော်ချင်းဖြစ်ကြောင်းရှင်းပြရတယ်။မင်းမြတ်ကျော်စွာအချိန်အတော်ကြာလေ့လာကြည့်ပြီးတော့သူ့ရဲ့မှတ်တမ်းစာကိုပိတ်လိုက်ပြီးကုတ်အင်းကြီးရဲ့ကိုထိတ်လိုက်တယ်။ပြီးရင်တော့သူ့ရဲ့အမှုအကျင့်တိုင်း secret ကိုမင်းညှိဖွာလိုက်ပြီး။အဲလူတသမအတော်ကိုသွေးအေးပုံပဲ။ပြီးတော့လက်ဆက်လက်နာလည်းတော်တဲ့တိုက်ခိုက်ရေးသမားပဲ။ကျွန်တော်ဘာလို့အဲ့လိုကောက်ချက်ချနိုင်တယ်လဲဆိုရင်အသက်ခံရသူတွေရဲ့ဒဏ်ရာတွေကြောင့်ပဲမင်းကြီးလေမျိုးဓာတ်နိုင်လိုက်တာတစ်ချက်တည်းဆိုပေမဲ့အတန်ပြုံထိထိမိမိရှိအောင်အားဆိုင်လိုက်ပုံပဲဇော်ချင်းကတော့
အလွယ်နဲ့အညံ့ခံမမရဘူးအပြန်လန်တိုက်ခတ်ပြီးတော့ရှားတဲ့တံရမျိုးပေါ့ဒါကြောင့်လက်ဖြံယူမှာဓာတံရတစ်ချက်နံကြားမှာတစ်ချက်နံကြားဓာချက်ကအသေးအထိထိုးပေါက်သွားလိမ့်မယ်ထင်တယ်ကြိုအခိုင်မှာကောက်ချက်ချနိုင်တာတော့ဒီလူတက်မှုမှာလူတက်တမတယောက်တည်းပဲပြီးတော့ဒီလူနှစ်ယောက်စလုံးတတ်တဲ့ဓာတ်ကလည်းတစ်ချောင်းနဲ့ဖြစ်ရမယ်တစိမ့်လောက်ရှင်းပြပါဦးကိုကျော်စာဒီကဌာနအုပ်နဲ့ကျွန်တော်လည်းသိထားရအောင်ဘလို့အကြောင်းချက်တွေပေါ်မှာမှတ်ချက်ပြရလဲဒီလိုလေဗျာပထမအချက်ကတေဆုပ်သူနေရာပဲအစင်အတန်းကွာရှာပေါ့တယောက်ကဆက်ရှင်တရားသူကြီးနောက်တယောက်ကအပေအတေလူဆိုးလူမိုင်းခိုးရေးအစင်အတန်းချင်ကအလွန်ကွာခြားနေတာသူတို့နေရာအသက်ရှင်စရာဓာတ်ရိုက်မဟုတ်နေမှာတွယ်ဝိုက်ပြီးတော့ပဲဖြစ်ဖြစ်စွန့်နေမှုရှိလိမ့်မယ်အဓိကကတော့လူတက်တဲ့နေရာမှာအသုံးပြုတဲ့ဓာတ်ပေါ့ဆရာတို့တတိထားမိမလားတော့မသိဘူးတေဆုပ်သူနေရာရဲ့ဓာတ်တင်ရပြီလေနှစ်ယောက်စလုံးရဲ့တင်ရရနီးလောင်ထားတယ်လို့အညူအမဲဆွဲနေကြတာဒါနဲ့ဌာနအုပ်ကြီးလူမိုက်စောချင်းအလားကိုဗမာတွေ့ရတယ်ငပူကြောက်ဆောင်လာမှာပါဆရာကျောင်းကြီးရဲ့မှာငပူကြောက်ဆောင်ဆိုတာရှိရလေသူအလားကိုတွေ့ရပစုံနိုင်တဲ့သူတွေပေါ့ငပူလို့အမည်တွင်ခြင်းမှာတချင်ရငပူဆွဲပုံကိုတရားပါထိုနေရာမှာပထမအဦးဆုံးပစုံရှာဖွေတွေ့ရှိလေရတနေ့မှာတော့ပစုံနိုင်ရင်ပိုးထိတည်ဆုံးသွားတာကြောင့်၎င်းကြောက်ဆောင်ကိုငပူကြောက်ဆောင်လို့ခေါ်တွင်ခဲ့တာဖြစ်လေတယ်မင်းမြတ်ကျော်စွာမသားလိုက်ပြီရဲ့နော်အလောင်းတွေကိုလိုအပ်တယ်လို့စီစဉ်လို့ရပါပြီဌာနအောင်မင်းမြတ်ကျော်စွာကိုလိုက်ပါလားရထားလုံးကမြို့မခဝင်းထဲကိုချုပ်ခွေလိုက်ပြီရောနော်ခယုံအဝမှာရက်လေရဲ့ဌာနအုပ်ကဥဆောင်ပြီးတော့ခယုံထဲဝင်လာပြီဌာနအုပ်ယုံကနေဝင်လိုက်တာနဲ့စောင့်ဆိုင်နေသူတယောက်ကိုတွေ့လိုက်ရတယ်လွန်စွာအချို့အစ်စ်ပြစ်ပြစ်ပြီးလှပတဲ့အမျိုးသမီးတယောက်အသက်အရွယ်မှာ25နှစ်ဝန်းကျင်ပဲရှိလိမ့်မယ်ထိုဘုမလေးမှာတခြားသူမဟုတ်ဆက်ရှင်တရားသူကြီးဂျွန်ဝီလျံစနီအမည်မှာရှယ်လီစတုန်းဖြစ်လျက်တိုးတော်တရားဝင်စနီရောမဟုတ်တရားဝင်စနီကအင်္ဂလန်မှာရှိပြီးကလေးနှစ်ယောက်တောင်ရထားတယ်ဆက်ရှင်မင်းဂျွန်ဝီလျံက၎င်းပိုကဗျာမင်းကလေးရှယ်လီစတုန်းမြမပြီမှာမင်းကြီးအဖြစ်တောင်းဝယ်ထမ်းဆောင်မင်းတနည်းအချာမှာစနီအဖြစ်ပေါင်းသင်ခဲ့တာတိကျရှင်းလင်းစွာပြောရရင်တော့လူအများရှိမှာပွဲတက်စနီမရအဖြစ်အတိအလင်ကိုထင်ပြလိုက်တာသူတို့အနောက်တိုင်းဥပဒေထုံတန်းစင်လာနေရင်လက်ထက်ချင်မပြူတဲ့အတွက်သူမတရားဝင်ဇနီးဆိုရင်တတ်မှတ်လို့မရဌာနအုပ်ကိုတန်းနိုင်ရမင်းမြတ်ကျော်ဆောင်နဲ့မိတ်ဆက်ပြီးပေမဲ့သူမညုံဝုံးကိုဆွေးပြီးတစ်ချက်ကြည့်လိုက်ပြီးတော့ဝိကျေတန်ချင်းအနေမျိုးနဲ့ပဲတုံ့ပြန်တာကြောင့်အောက်တက်တက်ဖြစ်သွားရတယ်သူမတရားမဝင်ပူပူစိစိမုတ်ဆိုးမှအဖြစ်ကိုလက်တလောရောက်ရှိသွားလို့ထင်တယ်အပူတွေရဲ့တဘာဝအတိုင်းခန့်ငင်းငင်းခန့်ငန်ငန်ရှိနေတယ်မင်းမြတ်ကျော်ဆောင်ကတော့အမှုအရာမပြတ်ပဲသူသိလို့တမယောပြပြချင်းငန်တဲ့စကားတွေနဲ့ပြောဆိုမေးမြန်းပြီးရဲ့နော်မင်းကြီးရောလာအောင်မင်းကတော်စိတ်တိုင်းကြတကြလို့ရပါပြီမကြခင်မှာပဲတရားခံလက်ရဖမ်းမိရမယ်လို့ကျွန်တော်ကတိပြုပါတယ်လို့ပြောလိုက်တော့မင်းကတော်ရှယ်လီစတုန်းကပြုံးလိုက်ပြီးရဲ့နော်ထိုင်ရထားပြီးတော့ဘသူ့မှနှုတ်ဆက်မသွားပဲပြန်သွားလိမ့်ရဲ့ကိုတန်းဆိုင်ကတော့တလန်းလုံးဘုံဝင်မကြဖြစ်နေတဲ့အတွေ့အော်အောင်ဤမထနိုင်တော့ပဲပွင့်လွင်စွာမေးလိုက်ရတယ်အိုင်စေးကိုကြော်စွာစိုးစိတ်တယ်မှာမင်းကတော်ပုံမလေးကိုတိတ်ပြီးပုံဝင်မကြောက်သူဘလို့ခံစားနေရတယ်ဆိုတာကြုတ်လည်နားလည်ပါတယ်ဒါပေမဲ့သူ့ယောက်ျားအမှုအခင်အတွက်တကူတကရောက်လာတဲ့အင်းစိန်စီရတရားကြုတ်ကိုတော့အသိအမှတ်ပြုဖို့ကောင်းပါတယ်အခုသူ့ဆက်ဆံဘဝကြုတ်တို့မတူတယ်လို့မတန်တယ်လို့အရက်စကားနဲ့ပြောရရင်တော့အဖတ်မလုပ်ချင်တယ်လို့မျိုးပေါ့တကယ်တော့ IP ရဲ့အခုအချိန်မှာသူ့ရင်ထဲမှာဆက်ရှင်မင်းတို့လို့ပူဆေးတော်ကားဆိုတာထက်အဲ့ဒီပုံကိုကြီးချန်ခဲ့တဲ့ပစ္စည်းဥစ္စာတွေလွတ်လွတ်ဆုံးရှုံးလိုက်ရလို့ယူတုံးမြခန်းစားနေရတာပိုပြီးပြင်းထန်ပါလိမ့်မယ်မင်းကြီးမှာတရားဝင်ဇနီးမရရှိနေရလေအခုလောက်ဆိုရင်အဲ့ဒီအမျိုးသမီးအင်္ဂလန်နေထွက်လာရအောင်ပေါ့ရှယ်လီစတုန်းလိုပဲမစ္စတာဂျွန်ဝီလီရဲ့အမည်မဖော်မယံငယ်ရရလဲသူမလိုပဲယူတုံးမြဖြစ်နေမယ်ထင်ပါရဲ့ဗျာအဲ့လိုအချိန်မှာသူမတို့လုံနိုင်တာဆိုလို့တခုတည်းပဲရှိရအင်္ဂလန်ကရောက်လာမယ်မင်းကြီးရဲ့တရားဝင်မျက်နှာဖြူမာကြီးမြမပြမရောက်ခင်ရှားနိုင်တယ်မြောင်အမိအရာယူထားဖို့ပေါ့တခုတော့စနေနေ့ညင်းတကောင်ရဲ့အချိန်မှဖြစ်လေတယ်လာမထွက်ပေမဲ့ကြက်ရောင်တွေတောက်ပါနေရကြကောင်းကင်မှာအလင်းပြက်ပြက်ရှိနေရယ်လွန်စွာချောင်ကြတဲ့လူနေရွက်တစ်ခုရဲ့ခြေရရှိပြင်းအောင်အိမ်လေးရဲ့မှာမီးတန်တိုင်းထွန်းညီထားတယ်ထိုအိမ်လေးပဲညင်းတဲ့တဲ့အထိမီးတန်မျိုးမငိမ့်မရှိနေရထူးခြားတယ်လို့ဖြစ်နေရယ်အိမ်ထဲမှာရှိနေသူမှာအသက်30ရွယ်မိန်းမတယောက်ဖြစ်လေရယ်အသက်30ဆိုတဲ့တန်းကမိမသားတယောက်ပေါ့သွေးသားစုဖြူမှုခန္ဓာကိုယ်ကြံ့ခိုင်မှုအမြင့်မားဆုံးအသက်ရွယ်လို့ယူဆရမယ်။သူမှပင်ကိုအားဖြင့်အသားရည်ညိုစိမ့်စိမ့်ရှိပြီး
တော်သူတောင်သားဖြစ်ပြီးလုံကြည်ပေါလာအချို့အစ်စ်မျိုးရှိလျာပုရိသရရဲ့ဘဝရောညှိစရာကိုဆွမ်းဆောင်နိုင်တာမထူးဆန်းပေ။သို့တော့သူမဟာမိမိရဲ့အရှိတရာအလှပတွေကိုအလွဲသုံးစားမလို့တဦးတယောက်အပေါ်မှာအလုံးစုံပုံအပ်ထားခဲ့တယ်။ညဥပအချင်းရောက်တော့မလန့်မကန့်အရက်ခဲကိုကြည့်ပြီးရှုံကြွလာတဲ့ပီတိအဟောင်းကိုခံစားပြီးမဝနိုင်အောင်ဖြစ်ခဲ့ရတယ်။ကိုကျော်ကြီးကိုကျော်ကြီးအိမ်တော်ကြကားစားတော့တော့ကျွဲမြော်ယူလို့ခွာပါအောင်ဆိုလို့တော့ခွာလို့မရတဲ့သူကအိမ်တော်တက်လေးနည်းနည်းလေးရအောင်ရှိသေးတယ်။အချို့ကပြောင်းသွားလိုက်တာ။အခုတော့သူ့တဘောရာတွေကငါအပေါ်မှာအိမ်သားတလုံးလိုတဘောမျိုးထားနေရောရောလား။ကျန်တဲ့အချိန်မှာရှိရလို့တော့မထင်ပဲအိမ်သားတက်ချင်တဲ့အချိန်ကြမှာတတိယပြီပြန်ပြေးလာတယ်လို့ဖြစ်နေပြီ။ငါမှာတော့လေသူအမြဲတမ်းအိမ်သားတက်ချင်ပါစေလို့ဆုတောင်းရမလို့ဖြစ်နေပြီ။သူမညှဉ်းညွခြင်းမပြုခင်အခိုက်အတန့်လေးမှာအနှက်ရောင်အရေးတတန်တကူကအတော်အတန်မြင့်ပါတဲ့သူမတို့အိမ်အောက်ကိုရှိတ်ခနဲရောက်ရှိလာတယ်။ဝါးချန်းကင်းဖြစ်တာကြောင့်အဲ့ရပေါ်မှာလူးလိမ့်လိုက်တာကျိုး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 အတန်တွေထွက်ပေါ်နေရဲ့။ထို့အမျိုးသမီးကအဲ့ရပေါ်မှာတလူးလူးတလင်းလင်းရှိနေရတယ်။ဝါးချန်းကင်းကထွက်ပေါ်နေတဲ့အတန်နဲ့အတူထူးခြားစွာကြားလိုက်ရတဲ့အတန်ကြောင့်ဟင်ကိုကျော်ကြီးများလားမသိဘူးကိုကျော်ကြီးရှင်ပြန်လာပြီလားရောင်းနေလဲအတန်ပြူလာအောင်လေရှင်အတန်မကြတော့ကျမလည်းတကားမဖွင့်ရဘူးတကယ်တော့သူမကြားလိုက်ရတဲ့အတန်ကကျန်းကင်အောက်မြေပြင်မှာဝှက်တွားခုတ်ကန်နေတဲ့ပတန်းရိပ်တစ်ခုကရွှေ့ရှာလိုက်လေရာသူ့အနီးထောင်ထားတဲ့ပေါက်တူခလုတ်တိုက်မိရနဲ့ထောက်ကနေထွက်ပေါ်သွားတဲ့အတန်အမျိုးသမီးကဘာတမ်းမှထပ်မကြတာကြောင့်စွေစွားဖြစ်သွားပုံရတယ်သူစဉ်ဖွင့်ထားတဲ့ပြတိမောက်ကနေခုံဝင်လာတဲ့မမဲတတန်းရိပ်မှာသူမရှိရအဲ့ရနဲ့တက်တကန်အကွာမှာကြောက်ရောက်လာတယ်။အနေရောင်ဝေဆောင်ဝေထားပြီးတော့လှုပ်ရှားမှုကမြန်ဆန်လာတယ်။သူမကအော်ဟစ်ဖို့ပြင်ဆင်လိုက်စင်ပါပဲ။အနေရောင်လူကသူမရှိရအဲ့ရဘောကိုတိုင်းဖက်ပြီးတော့လက်ဖဝါးနဲ့သူမပတ်စက်ကိုပိတ်လိုက်လျာသူမနှုတ်ကအတန်တော်ထွက်ခွင့်မရ။သူမရုံးကန်ပေမဲ့ရုံးကန်လို့မရအောင်ချုံနှောင်းလိုက်ပြီ။သူမအပြင်အထန်ရုံးကန်ပေမဲ့တဖြည်းဖြည်းဘလို့ဖြစ်သွားရမသိ။ရုံးကန်နေရာကိုရှော့ချလိုက်ပြီးချုံနှောင်းထားသူအနေရောင်လူရဲ့ရှင်ခွင်တဲ့ကိုသူမဆန္ဒအလျောက်နှစ်သက်ထက်နှစ်ဝင်သွားတိုးလျော်တယ်။ဟာလူကြီးလေဟာအနေရောင်လူကထို့ဖြစ်ကိုရိပ်မိရာကြောင့်နားမလည်နိုင်အောင်ဖြစ်သွားတယ်။ဒီအမျိုးသမီးလုပ်ပုံနဲ့တော့ပြဿနာပဲမဖြစ်ဘူးမဖြစ်ဘူးပြက်ပြက်တသားညင်ရမယ်။ငါရည်ရွယ်ချက်တွေလွဲချောက်သွားလို့မဖြစ်ဘူး။အနေရောင်လူကသဘောပေါက်နားလည်သွားပြီ။အိမ်အောက်မှာပုံခုဝစ်တွားနေစရာထို့အမျိုးသမီးရဲ့ညဉ့်ညူတန်တွေကိုအထင်းသားကြားခဲ့ရတယ်။သူအဖြစ်ကိုတတိယလိုက်တယ်လို့လက်တလို့သူမအမှုတွေနဲ့ဆက်ဆက်လာရင်သူအမျိုးသမီးကလင်းယောက်ျားမရှိချိန်မှာအခွင့်ကြုံတော့ရှားကတောင်းကျန်လူစိတ်တွေရုံးကြလာတာဖြစ်သားတန်တရားဖြစ်เสียမလို့ဒီမှာအမျိုးသမီးခမရဘလို့ဖြစ်သွားရလဲဒါမဖြစ်သင့်တဲ့ကိစ္စလေကျုပ်တီကိုရောက်လာတာဒါမျိုးလုပ်ဖို့ရောက်လာတာမဟုတ်ဘူးအိုးရှင်ကြည်စန်းကျမကပွေးဖက်ပြီးချုံနောက်တာပေါ့ကတကယ်တန်ဆွမ်းတဲ့လူငယ်လေးတယောက်လို့ထင်တာအခုတော့ရှင်ကတတိရွယ်ဦးကြီးပါလားဒါပေမဲ့ရှင့်အတန်ကတော့အသက်ရွယ်နဲ့မလိုက်အောင်နှူးပြုံနေတယ်လို့ပဲကိစ္စမရှိပါဘူးလေဟိုစကားလေယောက်ျားဆိုတာဖွဲတဆုပ်နိုင်တဲ့အထိစွမ်းနေစွာလေဒီမှာအမျိုးသမီးခမရကျုပ်ကိုဘာကောင်ထင်နေလဲကျုပ်ဒီကိုရောက်လာတာခမရလင်မရှိတော့ကြာကူလီရိုက်ချင်လို့မဟုတ်ဘူးကျုပ်ခမရလင်ကြော်ကြီးဆိုရကောင်နဲ့နှစ်ယောက်ချင်းစင်းရင်ရှင်မှုရောက်လာတာအိုးအန်အော့စီရပါလားကျမမနှောက်ပါနဲ့ဦးရဲ့တကယ်တော့ကျမဘဝတိတ်ကိုတနာစရာကောင်းတာကျမလင်ကိုကျော်ကြီးကတပတ်တည့်ရက်လောက်ပဲပြန်လာတာဒါတော့မှမှန်မှန်ပြန်လာချင်တာမဟုတ်ဘူးဒီနေ့ကသူပြန်လာမယ့်နေ့လေတကယ်ဆိုရင်နေမဝင်ခင်အချိန်ကလေးကရောက်အောင်လာတင်တာပေါ့အခုတော့ကြည့်ပါဒီညအဖို့တော့သူမလာဘူးဆိုတော့တေးချပြီလေဟာဒီတနာယူမှနဲ့တော့ဒုက္ခပါပဲအမျိုးသမီးကသူဘလို့မှထင်မှတ်မတာတုတ်ပြန်မှုကြောင့်မျက်ဝန်းတွေပြူးကျဲသွားတယ်သူမကတင်းကျပ်စွာထွေးဖက်ပြီးလက်မျိုးတိတ်ထောက်လာတဲ့ဓာတ်သွားကြောင်ပဲရှင်ရှင်ဘလို့လူလဲဒီတိုင်းနဲ့ဘာလို့မလို့လဲအေးခမရတော့ဘာမှမလုပ်ဘူးဒါပေမဲ့အော်လာဟစ်လာမလုပ်ဘူးတော့ခမရစိတ်ကိုထိန်းချုပ်ထားရမယ်နှုတ်မဟုတ်ရင်တော့အခုခမရလဲပြောပေါ်မေးတင်နေတားသွားတဆုံးဖောက်ဝင်သွားလိမ့်မယ်ရှင်ဒီဘာရွယ်ချင်းနဲ့ရောက်လာလဲတိတ်ကိုမေးတင်တာပေါ့မင်းတသက်လုံးသိထားတဲ့နဲ့မေးကုန်မယ်ခမရကြုတ်ကိုမသိနိုင်မယ်မဲ့ခမရကကြော်ရတော့ကြုတ်ကြုတ်ကောင်းကောင်းသိတာပေါ့မိုးမောင်းဆွနေမယ်ခမရကြားဘူးတယ်ထင်ပါရဲ့ရှင်ရှင်ရမိုးမောင်းဟိုမျိုးလေပါရနှစ်ဆောင်ပြန်အိမ်ရဦးမိုးမောင်းလားခမရလူမမြင်မှုပဲမဲ့ကျုံနေမယ်တော့ကောင်းကောင်းသိနေရပဲသိကြတာပေါ့ဗျာကျုံကမိချောင်းရဲ့ရွာမိုးမောင်းမော်စော်ချင်းတို့ကြော်ယူ
ตาเดียวเล่นงานชาวเมย์เล่าจันทร์ตาเดียวแข็งแรงลูกตีตัวเรามูมาเลยบลูเล่มีตัวมีชาวสวนจู่ตุยนั่งสบู่ตำรวจนี่นู้ท่าลาบินชาวลาเรจูบูขมยันตัววายจีตาโอ้จะมาไม่ได้อยู่ฉันชัดเจนทั่วตัวขมยันเอาส่งตัวที่บีเม่กันแล้วก็สั่งลูกว่าเจ้าตั้งยังมาบูนะฉันอยากกู้เจ้าอีเนตุยจีน่าถ้าสวยน่ะฉันลาเขาไม่แม่ข้าน่าอ่อนไปทีนี้พอตูเปียนาเรามามาหูบูมูมาวสวยจุกะไม่ตีจาเราไปรอมาไม่รู้ตูตาเปียกูโลกีสายมาปูบีตีท้ายขมย่าเอาจ่าจอยลาอูลาเลยไหมกูจริงหัวเยสายมาเชิดเต่าเนี่ยปีนมีเยทาวันเนี่ยกูจะอาตูบามาเพียเลยไหมสัตว์ที่งูตูปีไล่เด็กงูจิลี่สี่เนี่ยลี่ปีมาขมย่าสิวยาวลามาขมย่างูจิลี่เนี่ยเท่าเป็นมีอ่ะขมย่าดาวดานี่สแนนาริโอโอ้ตัวมาแล้วน่าเชื่อเสียไปจะมาไม่จ้าจริงทุกเช้ามาไหมลีเชนลีเชนสุบีลีลีไปเป็นทั่วไปแต่เอาจ้าอะไรตีจ้าไปกูจะยาวลาไปตัวมาไม่จ้าได้เอาสิเนี่ยมาเนี่ยอยู่ไปพี่เชนอะไรมาลีเชนงาคนเนี่ยไม่จ้าละเอ้ยเช้ามาอันนี้ยังรู้ว่าจอยประคองตัวกูสู้กันสวยเลยล่ะยะจอยขนาดกูมาน่ากูเลยทั่วไปยันจะเช่นสายพี่ตัวเองให้เก่าจอยไม่เมาง่าซึ่งในเรามาเปลี่ยนเมาที่อยู่ยังเนี่ยไม่เอาลาสามเนี่ยจอยง่าไปดูเลสอดติดชาจีเซ่เฮ้ยคำยาฮอลุยฮ่าไม่พี่ไหนเมาไอ้ลุยอะตีตัวไปไปไอ้จอยไม่เอากูไม่มีตัวไปมาละโม่เมาส่วนง่าวันเนี่ยไม่น่าดูบุนูท่าละไม่ยังไม่สวยเลยไม่เอาเนี่ยลิสักชิ้นไหมจงวิลเลียนเนี่ยมิ่งต้องเงยจีนสอชิโนบะขมย่าจู่กูตะพัดตะสุสวยเนี่ยขมย่าเปลี่ยนเปลี่ยนตัวไหนมาจู่มาเปล่าอดีตก็เดียกันกงวิโดสักตะที่กงวิโดบะบ้ากว่าเมียอุสุลาอันนั้นจีสอการว่าแต่แกตุยกางจานเนี่ยไหมอากูกูเลยยามาหูลุลุยชาจิลุลุยชาเนี่ยชาวจ้าไปกว่าห้องยังห้องเยลูวันแค่เส้นงาอุตเตะกางงาไม่มีแบบนี้มาละวิโต้สวยลุยออกมาเลยมันจางเงินตุ่นเลยยาวตัวมาไม่แน่ใจเชียวซีนียาบอกว่าตาเต็งวิโต้ว่าจูนียาบอกมาปูบ้านเนี่ยไม่นู่นเลี้ยวสละแต่มันออกมาด้วยบุงอาตาวันอยู่เลยชิวเลยยาตะเบียคงเวลาจอยเลยน้ากุคงโซไลเดตุ่นตอนน้าจ้าตัวไปตะเบียนเนี่ยทั่วปอดไอแต่หนุ่ยโซมามันลีเชนสวยมิวตมียาชิวชีพยอขุยจ้าตัวไปตะตีเลตัวเลยอะทุลุว่าตุ่นมาลุชาไลไปจอยสิวคงเวลาเดจอยเย็บกองที่ขัดตัวเองตัวต่อที่จะอาบเปียวตัวมึงยังเองจี้อ่ะที่กันเนี่ยเปียวตัวเปียวกองตามมาพูดตัวเองชิวชีตัวไม่ทั่วตียาจ้าแต่เด็กกว่าจ้าตัวเดิมผิวพูดตัวละตัวต่อขนาดเจ้ามาเว้ตัวอีปั้นทั่วเลยอ่ะจอยเย็บเองจี้อ่ะผิวยาวอ่ะตัวอีช่วยเนี่ยตัวเลยเจ้าจอยอ่ะเจ้าลุงมาพี่บีจ้าอีข่ายมีมาตุพี่บีไหมแต่พะลุยเลยอ่ะเปียวตัวกว่ากูเนี่ยเหงาช่างได้หน้าเจ้าไม่ใช่ตัวบลูมายัดดีลงมีอารมณ์เบย์นี่ยามาพังกันเลยจ้าด้วยทุกขาท่าแต่มาตัวยังยิ่งไปกูชินะพี่เนี่ยท่าไรเด้ขมยาจู่กูบ้ามาไม่รู้ป่านเนี่ยจู่ตากูชนะไปบ้าแต่แกเราจู่ชนะมาบ้าเบย์สัตติยาเดินจากข้างลงวิ่งไปอะไรบ้าจู่ดาวมันมาเลยลูกกระดองแกยิบย้อยแล้วเอาชิมีดาวมันเลยท่าแต่มาเฮ้ไปจีมอะไรบีลีแตนจริงๆเนี่ยอ๋อไม่เอาฉันตาเบียร์ไหมเหรอล่ะตัวต่อยี่อะไรกันไหมไม่รู้ลูกยอมมาเดียวกูสับปีแต่ชิงไปไหนลูกกางตัวกางเนี่ยไม่รู้เป็นเรื่องอะไรตัวขับพิมเลยมาดูยังเสียเบ้แกงาเล็กใช่ไหมชิวจำมันลงมาไม่เอาเล็กแกนี่สอชิ้นสวยกางสิตัวไปยองเนาะแกกว่ามันชิ้นไม่ใช่ออเดย์มาย้ายมาดูเร็วนั่นใช่สัตว์ตัวเองเจ้าเกิดตัวเลยสัตว์แต่เองวัยตัวเองพี่เป็นประมาณยังไงอ่ะผิวแบบผิวผิวเนี่ยสูงยังตรงลงไม่ออกเจ้าเรื่องเนี่ยติดตาลายตัวอู้ก็จริงขายไม่ได้มาที่ทำไม่ได้ผิวเนี่ยที่เช่นนี้ผิวผิวละงาตัวมันเก่ากว่าละอู้มันอยู่ไหนเนาะตัวละอู้ตัวเลยไหมถ้าบาดสกายเปลี่ยนเนี่ยเลยจริงมันมีตัวไหนเอาสิเลยบีแต่เอาแทนยืนอยู่ตลอดไอ้แม่ยาวนี่ตลอดนกกาตะพ่อว่าชื่อสุนีรอเลยทีนี้มาเต้นสบายด้วยวันนี้ใช่แต่
ဒုတိယပိုင်းလေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ရှင်။